သက်40နာရီနာနဲ့ကြောသားဆုံးရှုံးမှုတွေပုံမမြင်လာပါလေ။ဒါကြောင့်နောက်ဆက်တွဲအနေနဲ့လှုပ်ရှားမှုတိုင်းတွက်လက်မှုရှိပဲအားနိုင်နေမှာပေါ့။ HMB ဆိုတာကတဘာဝအစားအစာများစွာစားမှရှားနိုင်တဲ့အထူးပရိုတိန်းတစ်မျိုးဖြစ်ပါတယ်။ HMB ပါတဲ့ Ensure Go ကကြောသားများဆုံးရှုံးမှုကိုကာဝယ်ပေးတဲ့အပြင်ပြန်လည်ကြံ့ခိုင်စေပါတယ်။ကြောသားတွေကြံ့ခိုင်တယ်။ခရီးနေမှာပျော်သွားပါကြားလို့ရတယ်။အခုကျွန်တော်မနေ့ကမှဆေးရုံဆင်းတာပြန်လို့တော့မှာဟိုရုပ်ရှင်ကားကြီးတွေကတော့ရှိတယ်ယုံတင်မှပဲတည်မှာလေပြက်ရှိုးပြတဲ့နေတော့ပါတော့အဲ့လိုမှပဲတည်မှာရုပ်ရှင်ကားကြီးတွေကတော့ရိုက်ထားတာအများကြီးရှိတယ်အဲဇလန်းတို့ကတော့ပြောထားတာတော့ရှိတယ်ကိုကသွားမတွေ့နိုင်သေးတော့လေ3လလောက်ပြောက်သွားဆေးရုံတက်တာ2လလောက်ကြာရောင်းတာရောင်းမုတ်ချိုအေးရောင်းတာအာခုချိန်မှာတော့လှုပ်ချင်တာပေါ့ဒါမှမဟုတ်လေဒီချိန်ကမိုးလုံးကြီးဖြစ်နေတော့အလုပ်တွေအကုန်ရှားကြတယ်ဒိတ်တဲ့အားလုံးစိတ်ပူပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အခုကျန်းကျန်းမာမာနဲ့ပဲစိတ်ဝမ်းနဲ့ပြန်ဆင်းလာပါပြီလို့ပြည်သက်တွေအားလုံးကျန်းမာချမ်းသာကြပါစေ